เจ้าเดียดิตนาโรทีนี้ยศพยาขอดารทานาตีละอาวนาลุสเวทเนภาวนาลุงะเอรเนปัตติปิโรชินเนปิโรขอจับบาภาวนาสระมีอาตินิริกรรมธรรมภาวนาสระกุยเดนในโลกเนมาตัดดีเดียดูบัวอ่อนลิจิเจตมาดีเดียดูบัวละอ่อนลิจิเจอดีปัญญาดูบัวละอ่อนลิจิเจภาวนาสระอุปาทนาวุฒนาลุสเรตัยมาผิดดีเผี่ยวลุตาผิดบีดีดูละอ่อนลุตาที่นักคุเวเออภาวนาลูกะฐานะเนี่ยไม่ถูกตีละเนี่ยไม่ถูกคณิยอเรกรรมฐานอาทุเดกรรมฐานอาทุเดกรรมฐานะสระกรรมสระที่ภาวนาลูกงานกูกรรมลูกคนกรรมสระลูกงานฐานะสระอายุลูกลูกเด็กเนี่ยมาลูกเย่อุดิเจสระสิเออายุสัยเมเชสิเอกรรมฐานะสระสกัลลุนลุมากรรมสระอัปยระลุสิภาวนาลุงานลุงานสระยมิสิเดดิกงทุเดดลุงานละสายเดดลุงานละแคมิวเดดลุงานละมิวสุสิเทเมทีนี้มากรรมลุงานสระภาวนาลงอาบอยู่เลยภาวนาสระปาขอรับกูยินเนี่ยมาตดีตมารีปัญญาไม่ผิดดียินผิดมองลูกเชนผิดปีลูกชินดูว่าเราลูกเชนอะไรลูกงานอะไรโลกามาลูกเด็กลูกงานนี่มันเนี่ยอุดิยาเชียเอราภาวนาลูกงานเนี่ยอุดิทายาเมฆากฐานะไอ้ฐานะสภาวะนั้นสิสิทธิ์เนี่ยสิทธิ์ไสเนี่ยสิทธิ์เนี่ยไสยะเมเนี่ยสิทธิ์ทายะเมเนี่ยจิยะเมเนี่ยสรุปแล้วออบเจกต์อายุหมดပြောเนาะภาวนาลงงานเนี่ยอายุหมดกรรมฐานโนขอเลยภาวนาลงงานเนี่ยอายุหมดกรรมฐานเอ้อภาวะဖြစ်ဖြစ်ยศพยาโหเรียดีอาดีกูชิชินดีน่าเลี้ยงน่าท่องยามาปีแรกจะประเสริฐละภาวนาลงงานเย่อายุพิลุกกรรมฐานภาวนาสุราตัดดีตมาดีปัญญาตัวบ่าวจุลุเตจุลุชินุเตเวยานปุระวัตมาภาวนาเนมิวเควทาราสีตมิฏฐะภาวนาเนวิปัตตนาภาวนาตมาธิกูอธิกะถาปิโรโตบาลุฏฐากะตมาธิภาวนาขอเรียกจะรอตมิฏฐะโตขอเรียกโอเนตันนิเจนิโรเนเนติขวินาทังญาณโนตมิฏฐะสระสิ่งไม่ยิ่งเต็มมือเดียวยิ่งอ่อนลงทั้งตัวเองทิ้งไปละสักกะลุงต้องรู้เช่นอะไรสักกะลุงเองทิ้งไปน่าเลวบุรุษสักกะลุงงานลูกงานอุปยาละเช่นน้องน่าไม่เลวเช่นรวยมากคนเป็นกิสาเวชิพิสิบวันชาเรกิสาเวชิพิบาลูกลูกเด็กลูกงานเนี่ยประเดี๋ยวน่าเลวอ่ะน่าเลวบินลูกมาอามามาสติเนี่ยถ้าจะอุตมะท้าสุราเป็นยิ่งแต่มูดีกูยิ่งแต่ต้องลุกท่าทำไมท่าพาดิมันยิ่งมันแต่เช่นนี้เลยสิสิเทมาลอบาเช่นนี้มันยิ่งมูโตตาเช่นนี้มันยิ่งมูด้วยบีโรปูนี้มันยิ่งมูสิเอาเยขันนี้มันยิ่งมูสิอาริโยจาบีโรเอเช่นทำไมนี่เนตัสสิมันยิ่งมูดูคอยตั้งแต่ยับเช่นนี้เนตสิมันยิ่ง
အဲ့ဒီစိတ်မငြိမ်နဲ့အခြေအနေတွေကိုငြိမ်သက်သွားစေတာကသမထ။သမထရဲ့အဓိကဥတည်ချက်ကဘာလို့သမာဓိ။သမာဓိဆိုတာအာယုန်တစ်ခုတည်းပေါ်မှာစိတ်ကိုကြာကြာထားတာ။ဟိုအာယုန်ဒီအာယုန်မရွှေ့သေးပဲနဲ့။လူရဲ့စိတ်ဟာမြောက်နေတူတယ်။မြောက်ဆိုတာတိတိကံဆွဲကံလိုက်လွတ်လိုက်ခုတ်တဲ့ကဲဆွဲကဲလိုက်လွတ်လိုက်ခုခုတ်ဒီခုတ်သွားနေတာအငြိမ့်မနေဘူးပြောတာနော်တက်ကဲတက်ကဲအမြဲတမ်းကဲထားရမဟုတ်ဘူးဒီတက်ကဲလွတ်လိုက်ခုတ်တဲ့ကံကဲလိုက်တဲ့တက်ကဲနေပေါ်မှာခုံလွားနေတာစိတ်ကလည်းထုတ်တူပဲဒါအကုန်အာယုပြုလိုက်ဟိုအကုန်အာယုပြုလိုက်နေစိတ်တွေကခုံကြောပြန်လွားမငြိမ့်မသက်ဖြစ်နေတာအဲ့ဒါကိုငြိမ့်အောင်ဤတော့လုတ်တာသမထလို့ခေါ်တယ်။ဒါကတခုနော်။သမထကစိတ်ငြိမ်ဖို့အဓိကထားတယ်။ဒုတိယဘာဝနာဆိုတာဝိပဿနာ။ဝိပဿနာဆိုတာမြင်ရောမြင်စဉ်မြင်တာမဟုတ်ပဲနဲ့ဝိဆိုတာထူးထူးခြားခြားပတ္တနာမြင်တာကိုယ်မြင်ဟာ different.ဖြစ်ရှင်ပေါ့ဆိုလိုတာထူးခြားတဲ့အမြင်ဝေပြချမ်းသာတဲ့အမြင်ဒါပြင်မလို့ဝေပြချမ်းသာတာတော့ဆိုရင်တမန်ပုဂ္ဂိုလ်တွေကပြောမယ်ဆိုရင်သူတို့ထင်တယ်ငါတို့ထင်တယ်တရဝါလို့ထင်တယ်လူလို့ထင်တယ်နတ်လို့ထင်တယ်အရာဝတ္ထုတွေလို့ထင်တယ်အဲ့ဒါယူရထင်မြင်ချက်ပဲအဲ့ဒီယူရထင်မြင်ချက်နဲ့မတူဘူးငါဒါပါယောက်ျားမိမဆရာမရှိဘူးယုံနဲ့နဲ့နှစ်ခုသားရှိတယ်လို့မြင်တာအဲ့ဒါထူးခြားတယ်မြင်သူများနဲ့မတူတဲ့မြင်နောက်တစ်ခုကအများကမြဲတယ်ခိုင်မာတယ်လို့မြင်တယ်ဝိပဿနာနဲ့ကြာမမြဲဘူးမခိုင်မာဘူးလို့မြင်တယ်အများမြင်တာကချမ်းသာတယ်လို့မြင်တယ်ဝိပဿနာမြင်ကြတော့ချမ်းသာတာမရှိဘူးဒုက္ခပဲဖြစ်တယ်အများမြင်တာကကိုလို့ရင်ဖြစ်တယ်လို့ကိုလို့တိုင်းဖြစ်တယ်လို့ယင်းနဲ့ဝိပဿနာကြတော့ကိုလို့တိုင်းမဖြစ်ဘူးလို့မြင်တယ်အဲ့ဒါ different vision ပဲကျန်တာတွေကိုစัญญမဲ့မြင်တာတွေအကုန်လုံးဝိပဿနာပြောတာမဟုတ်ဘူးနော်စကလုံးဆိုတာကတ္တချက်ရှိတယ်အများမြင်နေတဲ့အတိုင်းမမြင်မနဲ့ထူးထူးခြားခြားပြန်တာသောသောသဗ္ဗေကျမ်းဂန်ဒီမှာဝိပဿနာရဲ့အထိပ္ပယ်ကိုဖွင့်တဲ့အခါမှာဝိဝိတိဟိအာကာရိဟိအနိစ္စတိလက္ခဏီပတ္တနာဝိပဿနာအနိစ္စဒုက္ခအနတ္တဆိုတဲ့ထူးခြားတဲ့ပုံစံမျိုးနဲ့ရှုပ်နဲ့နေပေါ်မှာရှုမြင်တဲ့လို့ပြောတာဒေသလို့မြင်တယ်ဒုက္ခလို့မြင်တယ်နတ္တလို့မြင်တယ်ဒါကိုဝိပဿနာလို့ခေါ်တယ်အဲ့တော့ဒီဝါအလေးတွေကိုပထမသိအောင်မှတ်သားကြအောင်ဖြစ်တယ်ဘယ်စကားလုံးပဲဖြစ်ဖြစ်သူကသူ definition ဆိုတာရှိတယ် define လုပ်ရတယ်ဒါအကန့်တည်းပြောတာဥပဒေတွေဘာတွေဖန်ပုတယ်မဟုတ်လားနိုင်ငံတော်စီမင်းဆိုရင်နိုင်ငံတော်ဆိုသည်မှာစီမင်းဆိုတာပါတည်တည်ချာချာကန့်တတ်တာဒါစကလုံးရဲ့ကျေဝမှုကိုကန့်တတ်ပေးတာအခုလည်းပဲကမ္မထာလုံးလုံးတယ်ဆိုတာကမ္မထာအာယုံကမ္မထာဆိုတဲ့အတိတ်ပဲဒီအလုံးဟာသူကသူကန့်တတ်ထိပေါက်မှုမကြော်ရဘူးလို့ဆိုလိုတယ်နော်အဲ့တော့ဒါကပါဝနာလုပ်ငန်းနဲ့ပတ်သက်ပြီးတော့အိဗေအားလည်းအောင်ပြပြအေးဓမ္မပြေမှာကမ္မထံပြတာလေညာရွေးရှိတယ်ဘယ်ကမ္မထံမဲ့ပြပြပိဋကသုံးပုံနဲ့မှပါရဖြစ်ရမယ်နော်ပိဋကသုံးပုံနဲ့ညီရမယ်မညီဘူးဆိုလို့ရှိရင်တော့ဒါကဘုရားဟောတာမဟုတ်ဘူးပေါ့ဆိုလိုတာကအဲ့ဒါလေတတိထာကြရမှာဖြစ်တယ်ပေါ့
nuvo solo che ho pogni a te mio cuore di pogni a te mio cuore solo sei te ma sei tu a ricellare te e lo santa se ya pidegato moshi pogni lo come haga sa o ne sa tambi lo santa re dai simbio ma vece no cu due cavata sa più ma più ya due le cavata ma più no တခါတည်းအကြည့်ပေါ့ရွှေရုံဘုရားပေါ့ပဲတက်ချီကိုတွေးဆိုတာပြောပြတော့မဟုတ်ရွှေရုံဘုရားအကြောင်းတမိုင်းစာအုပ်ကိုဖတ်ထားတယ်စာတွေးဘယ်ဟာကပြည့်စုံတယ်လဲတွေးကြည့်လိုက်လေကိုတွေးကပြည့်စုံတာလားစာတွေးကပြည့်စုံတာလားစာတယ်မှာပြည့်စုံ အခုမြင်တာကိုမြင်တာပဲပြောတာမမြင်တာတွေအများကြီးပဲဟုတ်တယ်မလားဟိုဆိုလိုတာကကိုတွေးကိုတွေးဆိုတာကိုလူတွေကအထင်ကြီးကြလို့ပြောတာထင်မကြီးနဲ့သူတွေးကိုတွေးဆိုတာဟုတ်ချင်မလားဟုတ်ဒါကဖျားဟောထားတဲ့အတိုင်းပဲမှန်ဟုတ်တယ်မလားကိုတွေးတယ်ဆိုတာကိုမြင်တာပြောတာလေကိုမမြင်တာတွေကအများကြီးပဲကိုခန္ဓာကိုယ်တော့ကိုနောက်စီကိုမြင်မှမမြင် ကိုယ်တည်းရဲ့နောက်ပြအမြင်မှမမြင်ဟုတ်တယ်မလားကိုမတွေ့တာလေအများကြီးအဲ့တော့တွေ့တာသာအမှန်မတွေ့တာအမှားလို့ပြောရင်ရောမှန်မှာမလားမှန်ဘူးအဲ့ဒါကြောင့်မလို့ဆုလိုတာကအခုကစားရပြီတယ်ပါပြီတကသုံးပုံဆိုထားတဲ့ဟာကိုရှင်းပြီးတော့ဟောမှာပေါ့မောနော်ရှင်းပြီးတော့ဟောတဲ့အခါမှာ တခြားပုဂ္ဂိုလ်တွေခေါ်ရတယ်မတူတာရှိရင်ကွယ်လွယ်နေတာရှိရင်ဟောတာသူကတမျိုးခေါ်ရပဲသူကတမျိုးခေါ်ရပဲဒါမှတ်ထားညင်းစရာမဟုတ်ဘူးသူဟာမှမနဲ့ငါမှမနဲ့မညင်နဲ့ပဲတော့မှမညင်နဲ့မြတ်စွာဘုရားလည်းညင်းအကုသို့ပဲဖြစ်တယ်ကိုချိုက်တာကိုလို့လောကကြီးကကိုချိုက်တဲ့ကိုလို့ကြတာပဲမဟုတ်လား ကိုယ်တော်ရင်လည်းလန့်သွားလိမ့်မယ်။ဒါရှိတော့ညင်းမနေနဲ့။အော်သူပြောတာကတည်လို့ပဲ။စားရဲရှိတာအတည်လို့ရှိတယ်။ဘုံညက်ပြောမှတော့စားရဲရှိတာပြော။နော်။စားရဲရှိတာကိုနားလဲအောင်ရှင်းပြော။ဘာလို့လို့ဆိုလဲ။ကိုယ်လေးဒီစာသင်ထားလို့ဒီအတိရတာလေ။စာကလာတဲ့အတိဟာလွဲ့တော့တာမရှိဘူး။ ဆရာကြီးနှစ်ပါးပြောတယ်ဆိုတဲ့အစဉ်လာမှတ်သားခဲ့တဲ့စကားလေးတစ်ခုပြောပြမယ်။ပမာပြီမှာကမ္မထာနဲ့ပတ်သက်ပြီးတော့စာပေနဲ့ပတ်သက်ပြီးတော့နာမည်ကြီးတဲ့ဆရာတော်ကြီးတွေအများကြီးရှိတဲ့ထဲပဲ။မုံရမျိုးကလေတီးဆရာတော်မန္တလေးမျိုးကမဟာဝိသုဒ္ဓရုပ်ဆရာတော်မင်းတို့မင်းလက်ထက်ကနော်။မင်းတို့မင်းလက်ထက်က ဝိသုဒ္ဓရုပ်ဆရာပေါ်လေဒီဆရာတော်ဆိုတာတခိတ်တဲ့ပေါ်။ပေါ်ပြီမဲ့လို့ဝိသုဒ္ဓရုပ်ဆရာတော်ကငါဝါငါနဲ့ကြီးတယ်။လေဒီဆရာတော်နဲ့ငါနဲ့တော့ကြီးတယ်။နော်။လေဒီဆရာတော်ငယ်တယ်။လေဒီဆရာတော်ကစာရေးလို့ရှိရင်သူကသူစိတ်ကူးတွေနဲ့ရှိတာလေးရှိတယ်ဒီပဏီလေးဖတ်ကြည့်တွေ့တယ်နော်။ သူကြိုက်တာလေးတွေထည့်ပြီးတော့ဝိသုဒ္ဓရောစရောရောစားတဲ့အတိုင်းပဲရှင်ကြီးဒါတစင်ကြပါဟုတ်တယ်မဟုတ်တာတော့ဘုန်းကြီးကိုယ်တိုင်ကြတာတော့မဟုတ်ဘူးတစင်ကြပြောစမှတ်ပြပြကြတာပေါ့နော်အဲ့မှာနှစ်ပါးတွေ့တဲ့အခါမှာလေးရှင်ကတော့ရပြောတယ်ရှင်ကတော့ကစားရေးတဲ့အခါစားတိုင်းစားတဲ့အတိုင်းရေးတာကိုလို့ပြောတယ်အဲ့တော့ဝိသုဒ္ဓရောစရောရပါပြော စာရဲတိုင်းမရင်မှာကောမှာပေါ့ဗျာဒီတစ်ခုမပြောရှင်ပြရည်တာစာရဲတိုင်းရည်နေတာကိုဟိုပြောလိုက်တာစာတဲ့အတိုင်းရည်စာဆုတဲ့အတိုင်းကိုတော့ရည်တာကိုကိုတွေးမပါဘူးဆိုတဲ့အချိန်ပဲပေါ့ကနေ့ဝိသုဒ္ဓရောစရောရပါပြောလို့ဆိုစာရဲတိုင်းမရင်မှာကောမှာပေါ့ဗျာအဲ့ဒါတိချစင်တာနော်ဟုတ်လားမဟုတ်လား
အဘလို့လို့ဆိုရင်ဘုန်းကြီးတွေတွေဟာဖះဟောမှတည်ရတာဖះဟောတဲ့တရားတွေကိုအစင်လာထိမ့်သိမ့်ပြီးတော့တက္ကရဏ6တန်တည်ပြီးတော့ထိမ့်သိမ့်ဆော့ဆော့လာတဲ့ဖះဟောတဲ့ပါဠိစကားလုံးတွေအတိုင်းသိမ့်ထားတဲ့ပိဋကသုံးပုံဟုတ်တယ်မလားအဲ့ဒီပိဋကသုံးပုံမှာအထိပ္ပယ်တွေသူကသူတတ်မှတ်ပြီးသားတွေရှိတယ်ကျန်တယ်အဲ့ဒါကိုမမှတ်တာပဲသုံးပုံမသိပဲသိရတဲ့နဲ့ကိုပါကိုထွင်းလုံးလုပ်ပြီးတော့ဟောမယ်ဆိုရင်မှားမှာပေါ့ဖះကဒီလိုပြောထားတဲ့ကိုကတမျိုးပြောတယ်တခါတော့ကဘုန်းကြီးတို့စီတောင်းတခါကြီးတယောက်လာပြီးတော့ပြောတယ်ကာမတဏ္ဏဩဝတဏ္ဏဝိဘဝတဏ္ဏဆိုပြီးတော့တဏ္ဏသုံးမျိုးကြာဝကြတယ်နော်အထိပ္ပယ်အမှန်ကကာမတဏ္ဏဆိုတာမျက်စိနာနာလျာကာယနဲ့မြင်ရတဲ့အာယုန်ဒီပေါ်မှာတွေ့တာတဲ့တဏ္ဏကာမဂုဏ်အာယုန်ဒီကိုတွေ့တာတဲ့တဏ္ဏကိုကာမတဏ္ဏလို့ခေါ်ဘဝတဏ္ဏကြတော့သာဝရဘဝအပေါ်မှာဘဝကိုသာဝရရှိစေခြင်းနဲ့တဏ္ဏအဲ့ဒါကိုစပိတ်ကြတော့သတ္တတဒိဋ္ဌိနဲ့ရှင်းတဲ့တဏ္ဏလို့တိတော့ခေါ်တယ်နော်ဘဝအပေါ်မှာသာဝရရှိနေတဲ့ပုံမှာခြင်းနဲ့တဏ္ဏဝိဘဝတဏ္ဏဆိုတာဝိဆိုတာ negative ဘဝကသာဝရရှိနေတာဝိဘဝဆိုတာသာဝရမရှိတာဘဝမရှိတာကိုကြိုက်တယ်ဘဝရှိနေတာကိုကြိုက်တယ်ဘဝမရှိတာကိုကြိုက်တယ်ဘဝတဏ္ဏဆိုတာအတ္တဒဋ္ဌိအမြင်နဲ့ကြည့်တဲ့တဏ္ဏဝိဘဝတဏ္ဏဆိုတာအုတ်စေတာဒိဋ္ဌိအမြင်နဲ့ကြည့်တာနော်အဲ့ဒီလိုဟောတာကိုစာပေချမ်းကမှဒိဗေဖွင့်ဆိုပြီးသားရှိတယ်အဲ့ဒီတက္ကတယောက်ကပါလျှောက်တော့ဝိဘဝတဏဆိုတာကိုတဲ့သူကဝိဘဝဆိုတာတချို့နေရာမှာစီးစိတ်ဥစ္စာဆိုတာရှိတယ်လေသူကအဲ့ဒီဒိဗေကိုဒါအသစ်ဆန်လုပ်ပြီးတော့ဝိဘဝတဏဆိုတာစီးစိတ်ဥစ္စာတွေပေါ်မှာတွေ့တာတဲ့တဏလို့ယူချင်ပါတယ်ဟာတက္ကကြီးအဲ့လိုယူလို့ပဲရမလဲလို့ဖះကသူကကတ္တပိနကာမတဏတွေမှာပါသွားပြီခုနဟာဟုတ်တယ်လားစီစဉ်ချမ်းသာဆိုရလေကာမတဏ္ဍာရေမှာပါတယ်လေအဲ့ဒါကိုထွင်ပြီးတော့ဝိဘဝတဏ္ဍာတော့အဲ့ဒီလိုလူမျိုးတွေလည်းရှိသေးတယ်လားဘာပဲဖြစ်ဖြစ်စကလုံးဆိုတာအိဗေကတ္တထားတဲ့အတိုင်းပဲမှားရတယ်စာပေချမ်းကမှမပြီးတာရှိတယ်အဲ့ဒါကိုအလွယ်ပြောလို့ရှိရင်ဒါမမှားမှုလို့ပြောတာမမှားမှုပြောတာအဲ့ဒီလိုမျိုးတွေအများကြီးရှိတယ်ဟုတ်ပြီအဲ့တော့သူတို့အကိုဟောမယ်ပြောမယ်ဆိုလို့ရှိရင်စာပေကိုသိချင်လေလားစာရမအရာကိုရှင်းဟောရှင်းဟောတယ်မာကို့အကြိုက်ကိုပြောချင်စာရမတော့လို့ပေါ်တယ်အာဒီလိုတွေးပြီးလေပြောလို့ရတယ်နော်ကို့အကြိုက်ပြောချင်ပြောလို့ရတယ်ဒါပေမဲ့ကို့အကြိုက်စာဖရားအကြိုက်ဟောချင်မှာဟောမယ်အဲ့တော့ဘုန်းကြီးတို့တွေဟာအဲ့ဒါမှဒါဘာကြောင့်ပြောရတာလို့ဆိုလို့ရှိရင်နော်အတိညာဖြစ်ဖို့ရအတွက်အကြောင်းနှစ်ခုရှိတယ်အကြောင်းနှစ်ခုဆိုတာအတွင်းအကြောင်းနဲ့အပြည့်အကြောင်းအတွင်းအကြောင်းဆိုတာ internet cause internet condition အပြည့်အကြောင်းဆိုတာ external causeis that a condition no is that a behavior အကြောင်းဟာနှစ်ခုနှစ်ခုရှိတယ်မြဲတယ်အတွင်းအပြင်နှစ်ခုပေါင်းစားပေါင်းစပ်မှရလတ်တစ်ခုထွက်တယ်ဆိုပါစို့အတိညာဖြစ်ဖို့အတွက်အပြင်အကြောင်းကပါတော့တရားနာခြင်းနားထောင်ခြင်းဒါအပြင်အကြောင်းလို့ခေါ်တယ်တစ်ဖက်သားကပြောတာကိုနားထောင်တယ်သတင်းအရိယတာနားထောင်တာပဲလေအပြည့်အကြောင်းနေပဲလေဘာသင်သင်သင်ကြမှုအကြောင်းအရာတွေကိုနားထောင်နားထောင်နေဆိုတာသင်ယူတာပဲအဲ့ဒါကအပြည့်အကြောင်းအတွင်းအကြောင်းဆိုတာကမမှန်ကန်စဉ်းစားတတ်မှုပြောနေတော့မနေတဲ့ကအပြည့်အကြောင်းကိုပြတ်တော်ခေါ်တာလို့ခေါ်တယ်အပြည့်မဲ့ကတင်ပြပြောဆိုတဲ့အကြောင်းအရာအတော်ကောတာ
ဖျားဟောရင်ဖျားဟောတဲ့တရားတတော်ကောသာအဲ့ဒီပြတ်တော်ကောသာတစ်ခုတည်းနဲ့မရဘူးကိုယ်တွင်ကနေမမှန်ကန်ကန်စဉ်းစားတတ်မှုဆိုတဲ့ယောနိတော်တဲ့ကရာရှာ white sedation အဲ့ဒီနှစ်ခုပေါင်းမှပညာစွာရတယ်အကယ်၍အပြင်အကြောင်းကအမှားကိုခေါ်တယ်ကိုကအမှားကိုအမှန်လက်ခံလို့ရှိရင်အမှန်အိနဲ့ကိုယ်စိတ်နဲ့အကြိုက်တွေ့သွားလို့အမှန်ဖြစ်လက်ခံလိုက်တယ်မဆက်တည်းဖြစ်သွားတယ်တွေ့မှားတဲ့အတိတစ်ခုဖြစ်သွားမှန်ကန်တဲ့အတိမရနိုင်အဲ့ဒါကြောင့်ယသဗျာကတရားဟောတယ်တရားဟောတယ်သာဓုကံသူနောထမနတိကရောထသူနောထသာဓုကံမနတိကရောထနာဆိုင်ပြီးတော့ထောင်စိတ်ထဲကတခြားမရောက်အောင်ခူးဆိုင်ပြီးတော့နှလုံးသွင်းဒါသိအရေးကြီးဆုံးပဲ။နားထောင်တဲ့အခါသိချနားထောင်လိုက်မှဘာပြောတယ်ဆိုတဲ့အတိပဲအရှင်းရှင်းနဲ့။ပြီးရင်နားထောင်ပြီးရင်မေ့ပြလိုက်ရမလား။နားထောင်ပြီးရင်ယင်တဲ့နှလုံးထဲမှာမှတ်ထား။ခိုင်ခိုင်မာမာမှတ်ထားဟောထားတဲ့အတိုင်းမှတ်ထား။မှတ်ထားပြီးရင်ပြီးပြီလားမပြီးသေးဘူး။စဉ်းစားညစာဗျာသူဟောတာလက်ခံမှုပြောတာမဟုတ်ဘူးနားထောင်ပြီးတော့မှတ်တာပြီးတော့စဉ်းစားပြီးတဲ့အခါကျတော့မှအဖြေထွက်လာလိမ့်မယ်ရှောင်ရမလားဆောင်ရမလားရှောင်ရမယ်ဆိုရှောင်ဆောင်ရမယ်ဆိုဆောင်ဒါပဲအဲ့ဒီကြမှာအကျိုးဖြစ်မှာနော်နားထောင်တာသူတာရှင်နာကမလွဲရအောင်သူနားထောင်လို့အေဝမေသူတံသူဒီတိုင်းနားထောင်ခဲ့တာဒီတိုင်းမှတ်သားထားခဲ့ရှင်နဲ့မှာနားထောင်ပြီးတော့ဒါကြောင့်မလို့ဆရာတော်ကြီးတွေနဲ့ပြီးတဲ့ကသူတံနာယူမှတ်သားဆောင်းထားအပ်ပါပြီစကလုံးနေနဲ့နာယူထားတယ်မှတ်သားထားတယ်နှုတ်တက်ဆောင်းထားတယ်ဒါတမတိအရေးကြီးဆုံးပဲပြီးတော့မှထီပေါ်မှာစဉ်းစားအထူပါပြိခလို့ခေါ်တယ်ဆိုတဲ့အိပယ်ကိုအလေးနဲ့ထားပြီးတော့စဉ်းစားပြီးတဲ့အခါကျတော့အဖြေထွက်လိမ့်မယ်အဲ့ဒီအဖြေအတိုင်းလိုက်နာခြင်းတော့လို့ဆိုလို့တယ်ညဆော့ပြတရားတော်တွေကအမတမစနစ်ကြတယ်နော်စနစ်ကြတယ်ဘုရားဟောတဲ့တရားတွေကအမတမစနစ်ကြတယ်အဲ့ဒီဘုရားဟောတဲ့တရားထပ်ဖြည့်စရာလည်းမရှိဘူးဖဲနှုတ်စရာလည်းမရှိတကယ်အကုန်လုံးအပြစ်ဆုံးဒါမို့ကေဝလာပြိပုံနာပြိတုဒ္ဓကေဝလာပြိပုံနာလုံးဝအပြစ်ဆုံးပြိတုဒ္ဓလုံးဝအမှားကင်းလို့ဆိုလို့လေလုံးဝအမှားကွယ်လုံးဖို့ပဲလုပ်တယ်နော်လုံးဖို့ပဲလုပ်တယ်အဲ့ဒါကြောင့်မို့အခုဒီကနေ့ဘာအော်နာလုပ်ငန်းနဲ့ပတ်သက်ပြီးတော့နောက်ရက်တွေလည်းအဲ့ဒါကိုဆက်ပြီးရှင်းပြပေးမယ်။ကမ္မထာအလုဆိုတာအမျိုးစုံရှိတယ်။တမထာကမ္မထာရဲ့အာယုခုနကဘာဝနာကမ္မဘာဝနာလုပ်ငန်းရဲ့အာယုနေ့က40ရှိတယ်နော်။အလုတော့ကြောက်ရလိမ့်မယ်။ဒီကမ္မထာ40ကမ္မထာ40ဆိုတော့တော့ကမ္မထာ40ပါဠိတော်မှာကြတော့ကမ္မထာ38ဖြစ်တာ40ပဲပြအောင်အထက်ကဓာတ်တွေမှာကြတော့40ပြတယ်ဘယ်နှစ်ခုရှုပ်လျော့နေတယ်ဘယ်နှစ်ခုထပ်ဖြည့်ထားတယ်ဆိုအာလောကကတိုင်းနဲ့အကတကတိုင်းအဲ့ဒီနှစ်ခုထပ်ဖြည့်ထားဘာလို့ထပ်ဖြည့်ထားရုံဆိုရင်ဒီဘက်စက်ခုရတဲ့ပုဂ္ဂိုလ်ဒီအာလောကကတိုင်းကိုပွားရတယ်နောက်တစ်ခါရူပဝဆရာဆံအနေပြီးတော့အရူပဝဆရာဆံကိုတက်တဲ့ပုဂ္ဂိုလ်ကြတော့အကတဖီကင်းနာရီတက်တော့လောအဖို့တလောက်ချီဒါကြောင့်မို့ကမ္မထာဟာ38တော်တော်အဘိဓမ္မတသင်းညို့ကျမ်းကနေစာပြီးတော့အတိပြုထားတယ်ဝိတ္တုတိမမကမ္မထာ40ကမ္မထာ40မှာအဲ့ကမ္မထာ40က40လုံးလောက်ရမှာမဟုတ်ဘူးကိုယ့်ရဲ့ choice ပဲကိုယ်ခြိုက်တာကြည့်
ကိုစရိုက်နဲ့ကိုအနေထားနဲ့ကြိုက်တာကိုသုံးမှု40ဟောထားတာဖြစ်တယ်။နော်ကြိုက်တဲ့ကမ္မထံတစ်ခုလို့လို့ရ။အဲ့ဒီထဲမဲ့ကမ္မထံ40ထဲမဲ့သတုဓာတုဝဝဋ္ဌာနာဆိုတဲ့ကမ္မထံတစ်ခုပါတယ်။နော်သတုဓာတုဝဝဋ္ဌာနာသတုဆိုတာ၄ဓာတုကဓာတ်ဝဝဋ္ဌာနာက analyze လုပ်တာခွဲခြားစိတ်ချပြီးတော့သိတာခွဲခြားစိတ်ချပြီးတော့သတ်မှတ်တာအဲ့ဒီသတုဓာတုဝဝဋ္ဌာနာဆိုအတွေ့ခေါ်လို့ရှိရင်ဓာတ်ကမ္မထံပေါ့နော်ဓာတ်ကမ္မထံအဲ့ဒီဓာတ်ကမ္မထံဟာသမထရဲ့ပြထားတယ်သမာဓိလုပ်ငန်းအတွက်ဒီတက်ကမ္မထံကိုပေးတာဖြစ်တယ်။သို့တော့သူသိရမှာသဘာဝလက္ခဏာတွေပြမှာဆိုတော့ဒီကမ္မထံကပဲနည်းနည်းလေးပြောင်းလိုက်တာနဲ့ဝိပဿနာဖြစ်တာ။တချို့ကမ္မထံကြတော့ဖြောင်းရမယ်။ဖြောင်းပြီးမှတက်လို့ရတယ်။အာယုံပြောင်းရမယ်။ဒါကြတော့အာယုံပြောင်းစရာမလိုဘူး။ဒါကိုဆက်ရှုခြင်းအဖြစ်ဝိပဿနာလမ်းကြောင်းကိုပြောင်းကူးလို့ရတယ်။အဲ့တော့နာရှင်အောင်ဥပမာတစ်ခုပြောပြမေတ္တာကမ္မထံဆိုတာမေတ္တာကမ္မထံဆိုတာရှုံ့နံကိုပွားရတာမဟုတ်ဘူးပုဂ္ဂိုလ်တ attva ကိုပွားရမှာနာမည်တက်ပြီးတော့မေတ္တာပို့ဟုတ်လားသိသွားတဲ့ပုဂ္ဂိုလ်တော့ပွားလို့မရဘူးသက်ရှင်တဲ့ပုဂ္ဂိုလ်ကိုမေတ္တာပါဝနာပွားကမ္မထံအနေနဲ့ပြောတာ object ကိုသိတဲ့ပုဂ္ဂိုလ်သုံးချလို့မရဘူး now အမျိုးသားဆိုရင်အမျိုးသားပြရပုဂ္ဂိုလ်မြို့သမီးရလေအမျိုးသမီးလိန်တူဖြစ်ရမယ်လိန်ွယ်မဖြစ်ရဘူးဘာလို့လဲဆိုမေတ္တာကမ္မထံကပျက်စီးသွားနိုင်တယ်ပေါ့ဒါကြောင့်မေတ္တာကမ္မထံဆိုတာကိုနဲ့အခင်မင်းဆုံးတငယ်ချင်းအမျိုးသားဆိုရင်အမျိုးသားတငယ်ချင်းမြို့သမီးဆိုရင်မြို့သမီးတငယ်ချင်းအဲ့ဒီပုံမှာသူအဆင်ပြေပါစေ၊ကျန်ပါပါစေ၊ချမ်းသာပါစေ၊ဆက်ကိုကြိုက်တဲ့စကားလုံးလေးနဲ့သူမျက်နှာကိုအာယုံပြုပြီးတော့ပွားပုဂ္ဂိုလ်အနေနဲ့ပွားဝိပဿနာပြောင်းပြီဆိုလို့ရှိရင်အဲ့ဒီပုဂ္ဂိုလ်အနေနဲ့ဆက်သွားလို့မရဘူးအာယုံပြောင်းရမယ်။ဒါပဲလို့ဆိုရင်ဝိပဿနာကပုဂ္ဂိုလ်တ attva ရှိတယ်လို့လက်ခံထားတာမဟုတ်ဘူး။ဒါကြောင့်မို့မေတ္တာတုတ်ရကြတယ်မို့လား။ဒိဋ္ဌိစာအနုပက္ကမသီလဝါဒတနေနာတမနောစာအဲ့ဒီဒိဋ္ဌိဆိုတာအဲ့ဒါပြောအဲ့ဒါကိုဖယ်လိုက်ပါတရဝါဆိုတဲ့အတွေ့အကောင်းနဲ့ဝင်နေတယ်အဲ့ဒါကိုဖြောက်လိုက်မေတ္တာစိတ်ကိုကြောင်းအာယုံပြုလိုက်အာယုံပြောင်းပြရမယ်ဝိပဿနာကုရင်အဲ့ဒီသတုဓာတုဝဝဌာနကမ္မထာညာတော့အာယုံပြောင်းပြရမှာမလို့ဘူးဒီအာယုံပေါ်မှာဆက်သွားမယ်လို့ဆိုလိုတယ်နော်ကဲစပြီးတော့ပြောပြမယ်သတုဓာတုဝဝဌာနဆိုတာဒီကမ္မထံကိုဓာတုမနတိကာရလို့လည်းခေါ်တယ်ဓာတ်ကမ္မထံလို့လည်းခေါ်တယ်ဓာတုကမ္မထံလို့လည်းခေါ်တယ်နော်ဓာတုဆိုတာသူ့ရဲ့တဏ္ဍာမှာရှိတယ်အဓိကဖြစ်တယ်ဓာတ်18ပါလို့မပြောဘူးပထဝီအာဘောတေဇောဝါယောဓာတ်7ပါးကိုအဓိကထားပြီးတော့ရှုအောင်ဒါမှမဟုတ်သတုဆိုတာထည့်တာနော်အဲ့တော့ဓာတုကမ္မထံဓာတုကမ္မထံကိုသူကဉာဏ်ထက်တဲ့ပုဂ္ဂိုလ်တွေကြတော့အချင်းချုပ်လေးပေါင်းပြီးတော့ရှုလို့ရတယ်။နည်းနည်းမရှင်းဘူးဆိုတဲ့ပုဂ္ဂိုလ်တွေအတွက်ကြတော့အကျဲချဲပြီးတော့စဉ်းစားရမယ်။နော်ဓာတ်ကမ္မထံအထုပ်ပြီးဆိုလို့ရှိရင်မဟာသတိဝိရံသုံးပါဓာတုမနတိကာရဆက်ပါလေ။အဲ့ဒါအချင်းလေးပြထားတာလက်ဆိုအဲ့ဒီအကျင့်လေးပြထားတာကိုနားထောင်ကြည့်။ချုပ်ကလေးပြောမယ်ဆိုရင်ဣမမေဝကာယံယထာထိတံယထာပဏိဟိတံဣမမေဝကာယံဆိုတာလူတိုင်းအတိအသီးဟောရိခန္ဓာကိုယ်ကြီးရုပ်ခန္ဓာကိုယ်ကြီးကိုပြောတာ။ဣမမေဝကာယံဤငါရဲ့ရုပ်ခန္ဓာဤဒီဘောဓိကြီးပေါ့နော်။ဒီရုပ်ခန္ဓာကိုယ်ကြီးကိုပဲယထာထိတံယထာပဏိဟိတံနေနေတဲ့အတိုင်းထိုင်ရင်ထိုင်တဲ့ပုံစံအတိုင်းလဲလျောင်းနေရင်လဲလျောင်းတဲ့ပုံစံအတိုင်းယက်နေရင်ယက်နေတဲ့ပုံစံအတိုင်းလမ်းလျှောက်နေရင်လမ်းလျှောက်နေတဲ့ပုံစံအတိုင်းအဲ့ဒါကိုပြောတာယထာထိတံယထာပဏိဟိတံ
ti mye che ni dan shi de hori ko ka ya chi ko dhatu do biswa ka ti dhat le ba a phin sin yin thong da ba de ko ko ma dhat le ba a ni ne sin yin thong da ba de ko ka na ko de sha chi da bo sha chi lai de a khan ma a thi i mat ta mai ka ye hori nga ye shu kha na ko ji ma ပထဝီ ဓာတု အတုံး အခဲ အမာ ရှိတယ် အာဘော ဓာတု အရေ၄ ရှိတယ် တိဇော ဓာတု ပုရာ အပု၄ ရှိတယ် ဝါယော ဓာတု လှုပ်ရှား သွားလာနေတယ် လေ၄ ရှိတယ် အဲ့တို့ ဓာတု သော ပစ္စဝကတိ တသဘော လေ၄ မချိ ဇန္နာ၄ မချိနဲ့ yesiru naru nakhaung lo ara re khwe mne ne ma khwe ne thi khana ko re ma shi de ma ma atong khe man ta mya tasu tha ayi pyo ni da ga takhu tha pu de aya re ga takhu tha lou sha ni de aya re ga takhu tha khana ko re ma yee sha lou sha ni da de shi tu ma me atet shu ni da de ni re shi de no aero ခန္ဓာကိုယ်ကြီးကိုထိုင်းနေရင်ကနေပြီးတော့ငါခန္ဓာကိုယ်မှာအတုံးခဲဆိုအေးရှိတယ်အရေးရှိတယ်เนาะအပူရေးရှိတယ်လေးရှိတယ်ဒါပဲပြန်ပြန်လှန်လှန်လုပ်တယ်ဒီလေးခုတည်းပဲစိတ်ကရောက်နေပြီစိတ်ချမရောက်စေနဲ့ဒီလေးခုပဲရှိတယ်ဆိုတာအပြန်အလှန်ကြည့်နေဘယ်တော့ကြောင်ကြည့်ရမလဲဆို ยาวะตัตตะติญญาอันตรธาตุไอ้ติตะโรอาสุเรอตุยงาสุเรอตุยดิเดอะเทศใส่ไล่ขาวสุเรอตุยเล็ดสุเรอตุยใบสุเรอตุยฉีดอกสุเรอตุยอะไรมาบาสิเนี่ยตัวปอกเนี่ยเนาะไอ้อะขอนี่ก็ไม่ทันไล่ไม่ทันไล่อีกแล้วกูขนาดก็มาชื่อเดตองแค่ฤทธิ์ชื่อเด အပူရေရှိတယ်လှုပ်ရှားနေတယ်လေးရေရှိတယ်ဒီလေးခုပဲအပြညာနာနာတွေးပြီးတော့ဘယ်တော့ကြောင်အောင်လုပ်ရမလဲလို့ဆိုလို့ရှိရင်တတ္တတင်ညာသရောအားဆိုတဲ့အတွေးတစ်ခုလုံးကြောက်သွားသေးအောင်ငါသူ့တပတ်ယောက်ျားမိန်းမဆိုမရှိအောင်အဲ့ဒီအထိအောင်လုပ်ရမယ်အဲ့တော့အချိန်ပေါင်း1000ချီ1000ချီမီလီယံတိုင်းဆိုတော့တန်းချီတော့ ခဏလေးနဲ့တော့မရဘူးလေလွယ်လွယ်လေးစေအကုန်ပေါက်ရမှာပေါ့နော်ဒါကြောင့်မို့ရက်စားပြတရားအထုတ်ပြီးဆိုရင်အယူချီချီအေးခန်းခန်းကိုမှန်းချက်မရောက်သေးတဲ့မြတ်နောက်ဆုံးနဲ့ဆက်သွားအဲ့တော့ဘာနိုင်ကပါတော့ငါဆိုတာကြောက်သွားအောင်တတဝါဆိုတာကြောက်သွားအောင်အလုံးအပ်သူကြည့်လိုက်ကြည့်လိုက်ဒီလေးခုပဲမြင်နေရ ဟိုကြာဘူးတယ်မဟုတ်လားအယုစုကမ္မထာအထုတ်တဲ့တိဟိုကျောင်းကမထေရကြီးတပါစေတရတောင်ကနေပြီးတော့အနုရာဓပူရာမြို့တဲ့ဟိုဆွမ်းကန်ကြွာလာတယ်လမ်းရောက်တဲ့အခါကျတော့အမျိုးသမီးတူနဲ့လမ်းမဆုံနဲ့ဆုံနဲ့အခါမှာအဲ့ဒီအမျိုးသမီးကမထေရကြီးဒီနာမလူသူမရှိတဲ့အခါမှာသူကပြုံးပြလိုက်တော့မထေရကြီးကသူ့ကိုကြည့်လိုက်တာသွားရည်မြင် ตวาริเมียนอันนี้ตัวอายุสุกรรมฐานอุทุเนี่ยปกติสรอกงลงตวาริอยู่ตวาริเสร็จไปอายุสุจีเป็นเนี่ยนอกก็ไล่ละได้ตู้เนี่ยอมโยตาอาศิยาทีนาตะกมะเดียวตวาดาเมียนไล่ตะล่ะมีတော့ไอ้มะทีเนี่ยผีดาจีเอ้อมโยตาล่ะอมโยตมีล่ะก็ไม่ติดไล่ฟูเลยอายุสุจีตะคู่တော့ตวาริเยดีนาก็ตวาดไล่ถ้าတော့อายุสุจีตวาดတော့ตวาดไล่ แล้วตุกกรรมฐานอายุบลาวก้องตัวไปแล้วสิบ่เนาะอายุสุรู้แบบเนี้ยนะบดุเมียนๆอายุสุนี่แบบเนี้ยเนาะไอ้เราที่อ๋องชูอ่ะมาเลยเปล่าล่ะเออเสยะสะคันเนี่ยแหละยัดจะมายังเสยะสะคันก็ตะตะสะคันลงออกมาสิหอดบ่ล่ะสิทธิ์อาไม่ช่อเนี่ยเสยะช่อบ่เปล่าหมดลุ่นนี่โหยก็ตามออกไปลุ่นนี่แล้วสิป้นเป็ดก็เป็ดต่อมาตะนี้
ဘလို့ဝဲနေတော့ဘယ်မှာမရဘူးအဲ့တော့ဆိုလိုတဲ့တိုင်းတာတစ်ခုကယဝတ္တတိညာအန္တရာထအတိတရောအဆုရဲ့အတွေ့ကြောက်သွားသည့်ထံအောင်လုပ်ပါတဲ့နောက်တစ်ခုကဓာတုဝတိနေဝစိတ်တန်ဒိဋ္ဌတိသူစိတ်ထဲမှာဓာလေးပါပဲမြင်တာကျွန်တော်မြင်တော့ယသောဗျာပေးထားတဲ့ဥပမာလေးတစ်ခုပြောပြ ဒါဖျားကိုယ်တိုင်ပြီးတဲ့ဥပမာမဟာသတိပ္ပဏတုမှာအဲ့ဒီဥပမာနဲ့မြတ်စွာဘုရားဟောတာဓကမထံထဲနော်ဖျားပြီးတဲ့ဥပမာပါလဲဆိုရင်နွားသတ္တမတယောက်အမဲသာရောက်တဲ့နွားသတ္တမတယောက်နွားသတ္တမတယောက်ဟာနွားကိုအမဲဖို့ဆွဲလာတဲ့အချိန်မှာလည်းပဲသူနွားလိုပဲမြင်တယ် တန်နေတဲ့အချိန်နဲ့နွားလိုပဲမြင်တယ်အကောင်ဖြစ်နေတဲ့အချိန်နဲ့နွားလိုပဲမြင်တယ်အရေးဆုံးအကောင်ဖြစ်နေနွားလိုပဲမြင်တယ်အေးအမဲသားတွေတုံးတက်ပြီးဈေးပို့လိုက်ပြီးဆိုတဲ့အခါကျတော့နွားဆိုတဲ့အတိတ်ကောင်းနေမှရှိသေးလားအမဲသားရောက်နေဟုတ်လားတန်နေတဲ့အချိန်မှာသူနွားဆိုတယ်အမဲသားရောက်နေအချိန်မှာနွားဆိုတဲ့အမှတ်တင်ညာပြောက်သွားပြီအဲ့ဒါမျိုးလို့ တော်ဝါဆိုတဲ့အမှတ်တင်ညာပြောက်ပြီးတော့ထလေးပါအပေါ်မှာပဲဆက်ရောက်နေရမယ်အဲ့လိုဆိုလိုတယ်ကို့မှာပါရေရှိတယ်တုံခဲရေရှိတယ်ရေရှိတယ်အပူရှိတယ်လေရှိတယ်ဒါပဲလေရှိတယ်ပူရှိတယ်ရေရှိတယ်တုံအပြန်အပြန်လာလာထိုင်ပြီးတော့အာရရချိနေပြီတော့ကိုရှောက်ရွှေကြီးရှောက်ရွှေရွှေနေ ဒီတစ်ခုတည်းပဲလို့ဒါဓာတုကမ္မထပြောတယ်เนาะဘယ်လောက်ထိအောင်လုပ်ရမှာတော့တတဝါဆိုတဲ့အမှတ်တင်ညာပျောက်သွားသည့်ထိအောင်လုပ်ရမယ်လက်တို့ခေါင်းတို့ခြေတို့ကိုယ်ရင်းကအခေါ်ပေါ်တွေပျောက်သွားသည့်ထိအောင်လုပ်ရမယ်ဟုတ်တယ်မလားအဲ့တော့ဒါကရသော်ဖြာဟောတဲ့ဤတိုင်းပြောပြတာเนาะစရပေတယ်မှာ မလွဲအောင်လို့ဖုံးမကကိုမှတ်မိနေလွဲပြောမှဆိုလို့စာအုပ်ပါယူလာတာဓာတုဝဋ္ဌနာကမ္မထာအဲ့တော့ဒီစားတဲ့အတိုင်းသူ့အတိုင်းတာလို့ဒါကအချင်းချုပ်ကလေးတိတိလေးခုတည်းပဲမှတ်တယ်ဘယ်လောက်မှတ်ရမှာတော့ခေါင်းပြောတယ်တရားဆိုတဲ့အမှတ်တင်ညာပျောက်တိထင်အောင်လုပ်ပါဒါကမ္မထာမယ်ဟုတ်ကမ္မထာမယ် ကမ္မထာနဲ့မှာကမ္မထာတက်ရင်နဲ့တမာတိပြရလာတဲ့အခါလူကခန္ဓာကိုယ်ရက်ပေါ့သွားတာလို့ခေါင်းနာလေးသွားတာတွေလို့အခုမြင်တည်မြင်တဲ့ meditation movie ကြည့်ဖို့အာမကုန်းတဲ့အခါအဲ့ဒါလမ်းနေလွဲကုန်နေပဲကိုယ်သွားတဲ့လမ်းကြောင်းမဟုတ်ဘူးအဲ့ဒါဇာလား meditation movie ဆိုတာကြားဘူးကြားတယ်မဟုတ်လားစိတ်ထဲမှာပေါ်လာတဲ့အရေးတွေအရောက်တွေပေါ်မှာပျော်မွေးပြီးတော့မလေး ကိုယ်ကိုဟုတ်လာပြီထွက်လာပြီးတော့ယဟန္တာဖြစ်သွားပြီသောတပန်ဖြစ်သွားပြီနဲ့အဲ့လိုနေဖြစ်တတ်တယ်เนาะအဲ့ကြောင့်ကမ္မထာထုတ်တဲ့ပုဂ္ဂိုလ်ဟာနံပါတ်1ကျမ်းမာရမယ်နံပါတ်2ကယောသဖြောင်းမာရမယ်နံပါတ်3သရဟာရှိရမယ်သရဟာရှိရမယ်ကျမ်းမာရမယ်ယောသာရမယ်အဲ့ဒါသိရေးချီတယ်မယုံမသာသူ့သွားလို့ကိုယ့်ကိုယ်လည်းလိမ့်နေတူက ပြရဝင်တဲ့ရတဲ့ချင်းကိုကိုလိမ်မိနေတတ်သေးတယ်အဲ့လိုမဖြစ်အောင်လုပ်စားတဲ့အတိုင်းပဲမှတ်ထားပြီးဒီနေ့ကြိုးစားရမယ်ဒါကစတုဒတုဝဋ္ဌနာတကြွနဲ့မပြောင်းသေးဆက်လို့ပေါ့အဲ့ဒါကိုယ်စိတ်ထဲမှာရှုမှတ်နေတဲ့အချိန်မှာငါပျောက်သွားဖို့လုပ်တယ်နော်ဒါကဓကမထံ အချင်းအထုတ်နေကဲအချင်းအထုတ်နေလေးတခုပြောပြအချင်းအထုတ်နေကြတော့ဘယ်လိုသွားရတော့လို့ဆိုအချင်းအထုတ်နေကုသနာမှာရှိတဲ့မာတိဖြစ်စေပျော့သည့်ဖြစ်စေအတုံးခဲတွေအလုံးတွေ့ကြလိုက်မယ်နော်အဲ့ဒီအတုံးခဲမှာပျော့ပျော့ဆိုတော့
ဝါရနဲ့ပြောရင်သံမင်းဝိညာဉ်ခြေသက်လက်သက်သွားရေးအတအကျော်အယုချင်းတည်အညလလုံးအသက်အမိဖြင့်အဆုတ်အမအုတ်သိစသစ္စာဟောနော်အုံနောက်အဲ့ဒါတွေကတုံးခဲတွေကျွဲအဲ့ဒါကိုပထဝီဓာတ်20လို့ခေါ်တယ်သုံးသက်နှစ်ကိုတာတာနဲ့တွေ့အမိတတ်ထားတဲ့ပထဝီဓာတ်20အဲ့ဒါလို့အမိမတတ်ခြင်းဘူးဆိုလို့ရှိရင် ငါတဏ္ဍာမရှိတယ်အတုံးခဲအမမန္တမြဟာအတွင်းအစ္ဆဒယုတ်တိဖြစ်တယ်ဒါကိုအရင်တွေ့အောင်ရင်ရှာမယ်ဒါပထဝီဓာတ်ကြည့်ပဲကြည့်တာနောက်တခါထို့တူအဘောဓာတ်ငါတဏ္ဍာမရှိအဖြစ်ပြောင်းလဲနေတဲ့သတ္တဝါတွေရှိတယ် ဒါအဘောဓကုတ်ကြီးနောက်တခါငါတဏ္ဍမှာအပူအနေနဲ့ဖြစ်နေတဲ့တတ္တဝေရှိတယ်နောက်တခုကငါရဲ့တဏ္ဍမှာလေးသဘောတက်ရောက်နေတဲ့တတ္တဝေရှိတယ်တစ်ခုချင်းတစ်ခုချင်းတစ်ခုချင်းကြည့်တယ်ရှိတော့အဲ့ဒီတတ္တဝေကိုကိုယ်ကဘယ်လိုထင်နေတာတုံးဆိုဥပါဒေနငါဟာလို့ပဲထင်နေတယ်ငါလို့ပဲထင်နေ ဟုတ်တယ်မလားဆွေရင်ဆိုတဲ့ငါဆွေရင်လို့ထင်တာပဲလေအယိုးဆိုတဲ့ငါအယိုးလို့ပဲထင်တာပဲလေဒါလည်းငါအသာလို့ထင်တယ်အဲ့ဒီလို့ဆွဲလန့်နဲ့ခန္ဓာကိုယ်ထဲမှာရှိတဲ့အရာတွေကိုတစ်ခုချင်းတစ်ခုချင်းအသေးစိတ်ကြည့်ပါအားတဲ့ကြည့်လာလို့ရှိရင်ကိုယ့်ရဲ့စိတ်ဟာခုနကအမြင်နာမတွေပေါ်မှာမရောက်တော့ပဲနဲ့မာတဲ့အရာအလုံးပေါ်မှာရောက်သွား အရင်ဖြစ်တဲ့သဘောတရားအလုံးပေါ်မှာရောက်သွားတယ်ဘူးဆိုတဲ့သဘောတရားပေါ်မှာရောက်သွားတယ်လေးဆိုတဲ့သဘောတရားပေါ်မှာရောက်သွားတယ်အဲ့ဒါကျွန်မကမ္မထာအာယုံတော့ဒါအစကရှိသေးတယ်နော်အစရှိသေးတယ်ဒါကြည့်လေးပါဦးစာတွေ့တယ်လို့ခေါ်တယ်ဒါကြည့်လေးပါဦးစာတွေ့တယ်အဲ့ဒီဒါကြည့်လေးပါထိတဲ့ထင်ရှားအောင်စဉ်းစားကြည့် ထင်ရှားအောင်တစ်ခုစဉ်းစားကြည့်လိုက်ကိုယ်မှရှိတဲ့အရာလေးတစ်ခုပထဝီလို့ပြောမယ့်အရာလေးတစ်ခုစဉ်းစားကြည့်လိုက်ပထဝီဆိုတာသူ့တစ်ခုတည်းတည်နေတာမဟုတ်ဘူးသူ့တစ်ခုတည်းမချောက်မသွားတာမဟုတ်ဘူးဥပမာပဲပေါင်မုံထုံးဆိုတာကိတ်မုံတုံးလို့ပေါင်မုံတုံးလို့တည်နေကြတာပဲ အဲ့ဒီတော့အတုံးမဖြစ်ခင်ပါရရှိတယ်အမှုန်နေမလားခြုံမှုန်နေမလားခြုံမှုန်နေအဲ့ခြုံမှုန်နေကိုရှင်းနဲ့ထည့်ပြီးတော့လဲလိုက်တဲ့အခါမှာအတုံးဖြစ်တာလေအဲ့တော့ကိုယ်ခန္ဓာကိုယ်မှာရှိတဲ့ကောင်းမဲ့ဖြစ်စေလက်ဖဲဖြစ်စေခြေတော်ဖဲဖြစ်စေအတုံးခဲဖြစ်နေတဲ့အရာတွေသည်ပထဝီတွေဟာဘလောက်ထိအောင်ပထဝီရဖြစ်တာတော့ဆို ရုပ်အမှုန့်လေးတွေငါတို့ကဟုတ်တယ်မလားအဲ့ဒီအမှုန့်လေးတွေအသေးအဖွဲအမှုန့်လေးတွေကိုအဘောကစုစည်းလို့ခေါင်းဆိုတဲ့ပုံသဏ္ဍာန်ဖြစ်တဲ့နှစ်ရွက်ဆိုတဲ့ပုံသဏ္ဍာန်ဖြစ်တဲ့နှာခေါင်းဆိုတဲ့ပုံသဏ္ဍာန်ဖြစ်တယ်ဟာမုံညက်ကိုရေးနဲ့လုပ်ပြီးတော့အယုံလုံးချပါလားခြေတိုင်းဖြစ်ပါမယ်နိအခုခေတ်ရုပ်ထုတဲ့လူတွေ ပြေပြူနဲ့ပဲဖြစ်စေပလာစတာနဲ့ပဲဖြစ်စေအဲ့ဒါကိုမပေါင်းပြီးတော့ပါဒီရုပ်ဖြစ်လာတာလေအဲ့ဒီတိုင်ပဲပထဝီဆိုတဲ့အလုံးခဲတွေမှန်သမျှဟာသူတို့ခုတည်းမဟုတ်ဘူးဘာတွေပါနေတော့ထီလို့အတုံးခဲဟာငါတို့ကအမှုန့်ကလေးတွေအဲ့ဒီအမှုန့်လေးတွေကိုအဘောကနေစုစီပေးလိုက်တယ်ဒါအဘောရဲ့အလုပ်ကစုစီပေးလိုက်တယ်တေဇောကနေမားလောင်ထိမ့်ပေးလိုက်တယ် အဘောစုစီပေးတာဟုတ်တယ်ဆိုဥပမာမဲ့ပေါင်မုံကိုဖြောက်လိုက်တဲ့ကပြောစီနာအဲ့ဒါကိုမိမိနဲ့အပုပေးလိုက်တဲ့ခါကျမှမာသွားတာမဟုတ်လားပုံသဏ္ဍာန်မပြည့်ဖြစ်တယ်အဲ့ဒီတော့ပဲတေဇောကနေထိမ့်သိဆော့ဆော့ပေးတယ်ဝါယောကနေတွန့်ကပ်ပေးထားတယ်ဒီအလုံးသဏ္ဍာန်မပြည့်တွန့်ကပ်ပေးထားတယ်အဲ့တော့ပေါင်မုံလုံးလေးဟာလာလာပါပါဖြစ်တယ်ကိုယ်ခန္ဓာကိုယ်လည်းဒီတိုင်ပဲ ခေါင်းလို့နှရွက်တို့နှာခေါင်းလို့မျက်နာတို့ဘာလို့အကုန်လုံးဟာထိတကြီးလေးပါအစုပြီးတော့နော်
ပထဝီဆိုတဲ့အမုန်းတက်တွေကိုအဘောကဆုစီပေးတယ်တိဇောကအထင်သိမ်းဆော့ဆော့ပေးတယ်ဝါယောကတွန်းကန်လှုပ်ရှားပေးထားတယ်ထားကြောင့်မူတီပုံစံလေးကမပြတ်ဖက်နဲ့ဖြစ်နေတယ်အဲ့ဒီချိန်မှာမျက်စိလည်းလမ်းမှားသွားတယ်အနုဘုဆိုရင်အဘောမပါဘူးဆိုရင်ပြိုကြပါเนาะတိဇောမပါဘူးဆိုရင်မမဘူးဝါယောမပါဘူးဆိုရင်မထိန်နိုင်ဘူးဒီပုံအခုကိုရှိမှမြင်နေရတဲ့ပတ်မွင့်လေးတွေလည်းဒီတိုင်းပဲဒီတိုင်းပဲကြည့်လိုက်တာအမုတ်လေးတွေကိုဆူလိုက်တာဘသူကဆူတော့အဘောကဆူတယ်အဘောကဆူတယ်ဒီပုံစံမပြတ်အောင်တိဇောကြောင့်မာလာတယ်တရံလေးဟာဝါယောကြောင့်ဒီပုံစံမပြတ်ရှိနိုင်တယ်အဲ့ဒါပန်းလေးတစ်ပွင့်ဟာပထဝီအဘောတိဇောဝါယောရှိတယ်ဆိုမြင်အောင်ကြည့်ရမယ်အဲ့ဒါဒီပန်းလေးမှာနော်ပေးရပဲဖြစ်ဖြစ်အလုံးချက်ကြည့်တိုက်ကြည့်ပဲဖြစ်ဖြစ်တရဝပဲဖြစ်ဖြစ်အစ္ဆတပဲဖြစ်ဖြစ်ပေးတာပဲဖြစ်ဖြစ်အလုံးဟာအဲ့ဒီပုံစံနဲ့ဖြစ်နေတယ်အဘောကစုစည်းပေးထားတဲ့တိဇောကြောင့်မာလာတယ်ဝါယောကြောင့်ပုံစံမပြတ်ဖြစ်နေတယ်ဆိုဘေးရပဲဖြစ်ဖြစ်အလုံးဒီတကြည်နေပါပဲဆိုအမြင်အောင်ကြည့်ရတော့ပေါက်တယ်နော်အဲ့ဒီမှာထိတက်ကြီးလေးပါအခုလို့စုစီထားတဲ့အခါကျတော့ပုံဆောင်ပုံဆောင်အဲဖြစ်လာတယ်ပုံဆောင်နဲ့ယုတ်တနာမြေပုံဆောင်အမြုပ်မြုပ်လို့တော့ကြီးလေးမြင်းမြင်းလေးကျတော့ဒါစပင်နဲ့ပုံဆောင်သွားတာတော့မျက်ခုံးနဲ့မျက်လုံးနဲ့နှွက်တဲ့နှာခေါင်းနဲ့ခေါင်းနဲ့လက်တဲ့ပုံဆောင်သွားတာလေးဒါလေးအလုံးကဒါပဲပုံဆောင်သွားတာဟောတော့ပန်းနဲ့ဒါကပန်းပွင့်ဒါပန်းအယူဒါကပန်းအရွက်ဟောပုံဆောင်ထားတာဒီအကုန်လုံးပါတကြီးလေးပါရဲ့ပုံတရံလေးရဲ့ပုံဖော်ထားမှုချက်မလို့လောကမှာပုံစံနေမျိုးဖြစ်နေတယ်ဒါကမျိုးသားတယ်ဒါကမျိုးသမီးတယ်ဟုတ်လားဒါကအဝတ်ထည်နဲ့ဆိုပြီးတော့လောကကြီးမှာအဲ့ဒီလိုမျိုးမျိုးစိတ်ကိုချမ်းစီစရာတွေဖြစ်လာတယ်။စိတ်ကိုချမ်းစီစရာဖြစ်လာတော့ဘာတွေတို့ပွားလာတော့ဆိုလောဘတွေတို့ပွားလာတယ်ဒေါသတွေတို့ပွားလာတယ်။အကယ်၍ထက်လေးပါအတိုင်းသာထားမယ်ဆိုရင်လောဘလည်းဖြစ်စရာမရှိဘူးဒေါသလည်းဖြစ်စရာမရှိဘူး။ဟုတ်တယ်မလား။ဤကာကကမ္မထံအထုတ်တဲ့ဆိုတာဖြစ်နေတဲ့လောဘကိုမဖြစ်အောင်တားတာ။ဖြစ်လာမဲ့ဒေါသကိုမဖြစ်အောင်တားတာ။အမှန်မသိတဲ့မောဟမဖြစ်အောင်လုပ်ထားပဲဖြစ်တယ်။တခုကဒီဆပ်ချုခိတ်လုပ်တယ်။တစ်ဖက်ကိုဖြည့်စီတယ်တစ်ဖက်ကိုတိဆောက်တယ်။ကပ္ပထာလုပ်စလား။နော်။မာနေတာကိုဖယ်ဖြည့်ပြီးတော့အမှန်ကိုတိဆောက်တာ။နော်။ကိုမာနာပြီ။ယောက်ျားမိန်းမ။ခေါင်းချေလက်စွာတွေကအထင်နဲ့မာနေတာလေ။အဲ့ဒီမာနေတာကိုတတိယဝါဆိုရင်အမှန်ပဲကိုဒါကို absolute truth လို့ခေါ်တယ် absolute truth အဲ့ဒီတည်းပို့ပြီးတော့သိစိတ်ဆရာဖြစ်တော့ဒါနောက်ဆုံးအမှန်ပဲနော်ဒါစိတ်ဆရာဘယ်လိုလဲနောက်ဆုံးအမှန်တတိယဝါဟုတ်ပဲမှာဘာမှမရှိတော့နောက်ဆုံးအမှန်ရအောင်လို့အဲ့ဒီအမှန်ကနေတဖြည်းဖြည်းပြောင်းလဲလာတဲ့အခါမှာဒါကသူ့ဒါငါနဲ့မတည့်တဲ့လူဒါပါညာဟောလောဘတွေဖြစ်တယ်ဒေါသတွေဖြစ်တယ်ကိလေသာအတ္တဝါတွေပွားပြီးတော့ရွှေဆိုတာနဲ့ရွှံတုံးဆိုတာနဲ့ဌာနဲ့ကြီးမယ်ဆိုရင်တူတူရမနေဘူးလားဒါပဲရွှေကြတော့မမော်တဲ့လူပဲရွှံတုံးကြတော့မလို့ချုံရွှေကြတော့လို့ချင်ဒါပဲလို့ပုံဆောင်ထားတာလေပုံဆောင်တာပြီးတော့လူလောကမှာဒါအတ္တမိုးရှိတယ်ဆိုရင်အမတ်တင်ညာဒါအတ္တမိုးမရှိဘူးဆိုရင်အမတ်တင်ညာအဲ့ဒီအမတ်တင်ညာတွေရဲ့ဒီလှုပ်ဆောင်မှုကြောင့်ဒါကရှိတာကပြီးမတူတာတမိုးရှိတာတမိုးမရှိဘူးဆိုလူတွေကသတ်မှတ်တော်တာပဲသတ်မှတ်တော်တဲ့အလိုက်မှာလောဘတွေလိုက်ဖြစ်နေကြတယ်အဲ့ဒီသဘောပြောတာပဲအာနော်အဲ့တော့ကုသနာမှာဘာတွေဖြစ်နေလဲလောဘတွေဖြစ်တယ်ဒေါသတွေဖြစ်တယ်မောဟတွေဖြစ်နေမှမသိတဲ့မောဟအကြောင်းဘုလို့လောဘဒေါသတွေဖြစ်ရတယ်နောက်တစ်ခုရေးဆိုတော့ညစ်စင်တော့သုံးနေကြတယ်ရေးကြတော့ချစ်
ที่ยีสุเรสุสีตัดเด็ดบ่เร็วชูตักกันนะอาปันนาการะพูดาบาลีเดือดโดยยีท่าเชิดเนาะสุสีระอุมาเมอองมงกุยีองมงชุมมงนี่กุยีเทไลเดะขาจาระไอ้มงนี่เนี่ยสุสีมีดับเสตาปะดูว่าสุสีไลดาเนาะชีก็สุสีไลดาอะไกวียีไม่ชีอูสุดีลงนี่เนี่ยตะคุเตะคุกัมมาหมอกุลิဒါမို့ကိုဟိရှင်လို့လည်းပါတာပြန်တော့အဘောစုရှိပြီအဘန္တနာဆိုစုတာအဲ့တော့စုလိုက်ပြီးတော့စုထားတဲ့အခါမှာဒီစုတဲ့သဘောတရားကဘယ်မှာရှိတာတော့ဆိုပထဝီဆိုတဲ့အဘကဘောမှာရှိတယ်အဲ့ဒီမှာတိဇောရဲ့ထိမ့်သိဆော့ဆော့မှုဝါယောရဲ့တွန့်ကန်မှုချောင်မှုလို့ရှုကြပြောက်ပွဲမသွားပဲနဲ့စုစီထားတဲ့အတိုင်းရှိအဲ့တော့ရည်တယ်မှလည်းတัจကြည့်လေးပါပဲနော်တัจကြည့်လေးပါရှိတယ်အဲ့ဒီကြတော့ရှိတတ်တဲ့ညာလာတဲ့အခါအလူကတကွာပါတော့ဖောင်းပေါင်းဤဤဘဝဆုံးလေးဖြစ်လာတယ်အဲ့ဒါအဘောဓာတ်တက်လာတယ်အဲ့ဒါကိုပဲသွားပြီးတော့တွေ့တာပြန်ရောနှစ်တာပြန်ရောအာလာတယ်ဝါတယ်နဲ့ဖြစ်လာတယ်အဘောဓာတ်ကသိုပ်ဆောင်တယ်နောက်တစ်ခုကတိဇောတ္တဆိုတာစားတဲ့အစားအစာတွေကိုကြည်သွားစီတယ်ပေါ့။အပုဒ္ဒ။အဲ့ဒီအပုဒ္ဒကလည်းပဲပထဝီဘောမှာယက်တည်နေတာဖြစ်တယ်။အဘောကဆုစီပေးထားတာဖြစ်တယ်။ဝါယောဆိုတဲ့ထောက်တွန်းကပ်ထားလို့ဒီပုံပန်းတန်တာဟာအရှင်းရောင်ဟာလှပတဲ့အသွင်ကိုဆောင်းလာတယ်။နော်ရှင်းချက်လာတဲ့အခါကျတော့အယောင်ရင်တွေကွပြခြာနာလာတယ်။ဒီပန်းလေးတွေဆိုမတူဘူး။အရွက်ကလေးတွေဆိုမတူဘူးအသွင်သရဏိပြောင်းလဲပြီးတော့ဆောင်းလာတယ်အဲ့ဒါပုတ်ပြီးတော့မသွားဘူးရှိထားတဲ့အနေတစ်ခုတည်းကပုတ်မသွားတာတိဇောရဲ့ဆွမ်းဆောင်မှုလို့သူတို့ခေါ်တယ်နောက်တစ်ခုကဝါယောဓာတုဆိုတာခန္ဓာကိုယ်တွေတစ်ခုနဲ့တစ်ခုဆက်သွယ်နေအောင်လေ့လာနေပြီးတော့ပို့ဆောင်ပေးနေတယ်အဲ့ဒီလေဆိုတဲ့ဝါယောဓာဟာပထဝီဘောမှာတည်နေတယ်အဘောကဆုစီပေးထားတယ်တိဇောကထိမ့်သိဆော့ဆော့ပေးထားတယ်ဒါကြောင့်မို့လို့ဒီဝါယောဓာတ်ဟာလည်းပြိုကျပျက်စီးသွားတာမရှိဘူးဝါယောကိုအကြောင်းပြုပြီးတော့လူတွေဟာလှုပ်ရှားသွားလာပျော်ဆိုးနိုင်တာဖြစ်တယ်နော်လှုပ်ရှားသွားလာတာလက်လှုပ်တယ်ခြေလှုပ်တယ်စကားပြောတယ်ဆိုတဲ့ဟာတွေအဲ့ဒီဟာတွေကဝါယောဓာတ်ရဲ့ဆွမ်းအားနဲ့ဖြစ်လာတာအဲ့လိုအသေးစိတ်တစ်ခုစီတစ်ခုစီပြန်ရှူတာပါတစ်ခုချင်းတစ်ခုချင်းဆက်တာပဲကမ္မထာဆိုတာဝိပဿနာကမ္မထာဆိုတာကမ္မထာကမ္မထာမှာအာယုန်တစ်ခုတည်းပေါ်မှာစိတ်ဆိုင်ထားတာဒါကြတော့ဋ္ဌကြီးလေးပါဆိုတဲ့အရာပေါ်မှာစိတ်ဆိုင်ထားတာဒါကြောင့်မို့ဋ္ဌကြီးရင်သူ့ကိုသမထာကမ္မထာလို့လည်းခေါ်လို့ရတယ်တัจကြီးလေးပါအပြင်မရောက်စေပဲနဲ့တัจကြီးလေးပါအတွင်းမဲ့စိတ်ဆိုင်ထားတယ်။ဧကကတ္တ 1.ness အာယုန်တစ်ခုတည်းပေါ်မှာသူထားတယ်ဆိုတဲ့အဓိပ္ပာယ်ရတယ်နော်။သို့တော့တစ်ခုနဲ့တစ်ခုဟာသွားဝါချင်းမတူကြဘူး။မတူတာတွေကခွဲလို့မရအောင်ပေါင်းစပ်ထားတယ်။ပထဝီတေဇောဝါယောထိတัจကြီးလေးပါကိုခွဲထားလို့ရမလား။ရ။ခွဲကြည့်ပါလား။ပေါမုံတစ်ခုရေကိုဖဲထုတ်လိုက်အမုံလေးဖဲထုတ်လိုက်အပူလေးဖဲထုတ်လိုက်ရတ္တိတို့ရပါဦးလားရနိုင်ဘူးမြုံမုံလေးအထီအောင်ဋ္ဌကြီးလေးပါဆုစီထားတာဒီပန်းမွင်တိုင်းပန်းမွင်တိုင်းမှာလည်းဋ္ဌကြီးလေးပါဆုစီထားပြီးသားဖြစ်တယ်အချိုးချပေါင်းဆက်ထားတဲ့အခါပါဗျာတခါတခါပထဝီကညာနေတာရှိတယ်တခါတခါအာဘောကညာတာရှိတယ်တခါတခါဝါယောကညာတာရှိတယ်တခါတခါတိဇောကများလို့ရှိတယ်။အားလုံးဟာယဝတ္ထုမှန်တယ်ဗျာဒီလေးကိုပေါင်းဆက်ထားတာပဲလို့တွေ့အောင်ရှာ။အဲ့ဒါမှတရားတွေ့ပဲဆိုဖြစ်မှာနော်။ဒီမြတ်စွာဘုရားဟောတာတဲ့ဒီတရားကိုတွေ့အောင်ရှာရမယ်။ဒါကတရားတွေ့တာဟာဒါကိုသဘာဝလက္ခဏာရှုတော့ကတွေ့တာဒါပထမအစင်ပဲရှိသေးတယ်။ညာတပညာတို့ခေါ်တယ်သိရမယ်ဟာသိတာပဲရှိသေးတယ်ဝိပဿနာမရောက်သေးဘူးเนา
ဒါဝိပဿနာမဟုတ်သေးဘူးသို့တော့ကိုယ်တဏ္ဍမှာဓာလေးပါတွေ့ပြီလားဆိုတာအဓိကကြတယ်အဲ့ဒါကိုရေစူးစားအဲ့ဒါကြောင့်ဘုဒီကနေ့ပထမအစဉ်အနေနဲ့ဓာလေးပါကိုတွေ့အောင်ပြီးတော့ထင်းထင်းရှားရှားကြီးသိတဲ့သိလာအောင်ကြည်ကြပွားများစူးစားအထောက်နိုင်ကြပါစေကုန်တည်း